ကလေးတငယ်လူကုန်ကူးမှုတာစီရဲနဲ့ရွှေပြောင်းနေတဲ့ကလေးတွေဆိုင်ရာအသိပညာပေးပွဲကိုမန္တလေးမြို့ပြည်သူဟစ်တိုင်ကွဲမှာမေလ16ရက်နေ့ကကျင်းပခဲ့ပါတယ်။အောင်ကသတင်းပေးပို့ထားပါရရှင်။ကလေးသူငယ်လူကုန်ကူးမှုတာစီရဲနဲ့ရွှေပြောင်းနေသောကလေးများဆိုင်ရာအသိပညာပေးပွဲကိုမန္တလေးမြို့ပြည်သူဟစ်တိုင်ကွဲမှာမေလ16ရက်နေ့ကယူနိုက်တက်အက်ကဥဆောင်ပြီးကျင်းပပြုလုပ်ခဲ့တာပါ။ကလေးသူငယ်တွေမှာလူကုန်ကူးခံရတာတွေရှိနေတဲ့အတွက်ကလေးသူငယ်ခွင့်ရချိုးဖောက်တဲ့သူတွေကိုတပ်ဆိုင်ရာဌာနတွေကထိရောက်စွာရေးယူဆောင်ရွက်ပေးဖို့ပြောဆိုခဲ့ပါတယ်။ဒီကလေးသူငယ်လူကုန်ကူးမှုတိုက်ဖျက်ရေးနဲ့ပတ်သက်တဲ့နောက်တစ်ခုကဒီရွှေပြောင်းသွားလာတဲ့ကလေးတွေရဲ့တဘာဝပေါ့နော်သူတို့တွေမှာဘယ်လိုအနေရည်တွေကြောက်ရတယ်ဆိုတော့ဒါပညာပေးစနစ်ဖျော်ဖြေပွဲလေးဖြစ်တယ်ပေါ့နော်။ကလေးသူငယ်ခွင့်ရချိုးဖောက်တဲ့သူတွေကိုဒီနေ့အပြင်ဒီဟိုပေါ့ခေါင်းပုံဖြတ်အမျက်ထုတ်စော်ကားတဲ့သူတွေကိုစောင့်ကြည့်ပြီးတော့ဒီကျုံပြဿနာတွေကြုံတွေ့တယ်ဆိုလို့ရှိရင်သက်ဆိုင်ရာအာဏာပိုင်ဖွဲ့စည်းတွေကိုတိုင်ကြမယ်အဲ့လိုတိုင်ကြတဲ့အခါမှာအာဏာပိုင်ဖွဲ့စည်းတွေကကလေးဥပဒေနဲ့ဒီအပြဋ္ဌာန်းတဲ့ဥပဒေတွေနဲ့ထိရောက်စွာအရေးယူနိုင်ဖို့ဖြစ်ပါတယ်ကလေးသူငယ်လူကုန်ကူးခံရတဲ့သူတွေမှာမိန်းကလေးအများဆုံးဖြစ်ပြီး16နှစ်18နှစ်အောက်ကလေးတွေဖြစ်နေပြီးကျူးလွန်တဲ့သူတွေမှာစုံစမ်းစစ်ဆေးဖို့ထုတ်ပြီးထိရောက်တဲ့ပြစ်ဒဏ်တွေနဲ့ရေးယူဆောင်ရွက်ဖို့လူကုန်ကူးမှုတားဆီးနှိမ်နင်းရေးရဲတပ်ဖွဲ့ကစီစဉ်ထားပါတယ်ကလေးတငယ်တပ်ဖွဲ့စုကကလေးတွေနဲ့ပတ်သက်ပြီးဘာတွေလုပ်နေလဲဆိုလို့ရှိရင်ကျမတို့လူကုန်ကူးခံရတယ်နော်16နှစ်18နှစ်အောက်ကလေးတွေမိန်းကလေးတွေကိုနဲ့ပတ်သက်တဲ့နောက်တို့ပစ်တန်တွေပြီးလို့ရှိရင်တို့ကျူးလွန်ခံရတဲ့အမှုတွေပေါ့နော်တို့ကိုယ်တိုင်ကပစ်တန်ဖြစ်ခံစားရတဲ့အမှုတွေဖြစ်မှာဆိုရင်ကျမတို့ကကျူးလွန်တဲ့သူတွေကိုစုံစမ်းစစ်ဆေးဖော်ထုတ်ပြီးတော့တို့ကိုထိရောက်တဲ့ပြစ်ဒဏ်ရရှိရေးအတွက်ကိုကျမတို့လူကုန်ကူးတပ်ဖွဲ့မှအောက်မှာရှိတဲ့ကလေးတငယ်တပ်ဖွဲ့စုကလည်းဆောင်ရွက်တယ်ဖြစ်ပါတယ်လူကုန်ကူးခံရတာတွေနယ်ဘက်တွေမှာဖြစ်များပြီးဘူးတူဒနယ်ဘားတဲ့အတွက်ကျေးရွာဒေသဖွံ့ဖြိုးမှုနယ်ဘားခဲ့တာကြောင့်တချို့ဒေသတွေမှာရိုးသားတဲ့သူတွေပေါ်မှာခေါင်းပုံဖြက်ယုံလွယ်တဲ့အပေါ်ရိုးသားတဲ့မိန်းကလေးတွေမှာဘူးတူဒနဲ့သိပညာတွေရှိဖို့လိုပါတယ်ကလေးတွေကိုအရမကြိတ်ခံရတဲ့အမှုတွေပေါ့နော်ဒါတွေဆိုမလုံးဝမဖြစ်သင့်ဘူးတချို့ဆိုတေသွားတယ်မတေဘဲနဲ့ဒီကလေးတယောက်ကအသက်ဆက်ရှင်မယ်ဆိုရင်ရောသူ့ရဲ့အနာဂတ်မှာအင်မတန်ရှက်စရာကောင်းတယ်သူ့ဘဝကိုသူယူကြုံမရဖြစ်နေမယ်အမဲဆက်ကြီးတစ်ခုဖြစ်သွားမယ်အဲ့တော့ဒါမျိုးတွေအမှမဖြစ်စေချင်ဘူးအဲ့တော့မင်းကလေးမွေးထားတဲ့မိဘတွေကလည်းမင်းကလေးတွေကိုဟိုရွာမှာဆိုရင်တော်တော်များများဖြစ်တတ်ကြတယ်လေမင်းကလေးတွေကိုဒီတိုင်းပဲကလေးကိုကလေးကပြန်ထင်းကြတယ်အချိန်ဖြစ်နေတာဘူးကလေးသူငယ်တွေလူကုန်ကူးခံရတာတွေဖြစ်ပွားတဲ့နေရာတွေထက်မြက်မှပြီးလာရှိုးမူဆယ်ကျန်းတုံမြစ်ကြီးနားမန္တလေးစကမ်းမြို့နယ်တွေမှာ2015ခုနှစ်ကမှု20ကျော်ဖြစ်ပွားခဲ့ပါတယ်2016ခုနှစ်မှာလူကုန်ကူးခံရတဲ့မှု6မှုရှိတယ်လို့အမှတ်3လူကုန်ကူးမှုဒါစီနိုင်နေရေးဖွဲ့ကပြောဆိုခဲ့ပါတယ်ကျွန်တော်အောင်အောင်ပါ